ော့ local make ကိုမှ designer design ပေါ့နော် designer နေပြီးတော့ကို့အနားနောက်မှာလာပြီးတော့ရွေးပေးလိုက်တလူမျိုးကိုထူးထူးခြားခြားလုံးဝကွဲထက်နေတဲ့ design တွေဖြစ်နေစေရမယ်။ design ရှင်ကလေ design ရှင်ချော့ချော့လေးနော် local brand sense ပေါ့နော် local design အားနေချုပ်တယ် local brand sense တခုကိုကျွန်တော်ထုတ်ချင်တယ်ပေါ့နော်အဲ့နေထုတ်ဖြစ်ပြီးမှ design နိုင်နေပူပေါင်းပြီးတော့မှ local brand ကိုစားထုတ်ဖြစ်ခဲ့တာပါဟုတ်ဒီနေ့လေဟန်ကျုပ်ကြည့်လိုက်ရင်ဟန်ကျုပ်ဒီဇိုင်းမိုက်လာနေရဟုတ်သူတော့ဒူးကြနေရမလားတခုတော့ဒီခန်ကျုပ်ဝတ်ထားတဲ့ဒီဂျင်းဝက်ဆက်လေးက local made လို့ပြောရင်ယုံမလားအရန်လာနော်ဘာလို့ဒီလောက်လှနေလဲဆိုတော့ local made ကိုမှ designer design ပေါ့နော် designer design တွေဖြစ်တဲ့အတွက်အရန်လာနေရရောက်နေတဲ့နေရာ site နေမယ်လည်းပြောပြရမယ်နေရာရဲ့အထူးခြားတာတခုကတော့သူ့ရဲ့ design တွေက designer နေပြီးတော့ကို့အနားနောက်မှာလာပြီးတော့ရွေးပေးလိုက်တလူမျိုးကိုထူးထူးခြားခြားလုံးဝကွဲထက်နေတဲ့ design တွေဖြစ်နေစေရမယ်ဒါကြောင့်မလို့ဒီနေရာလေးကိုခင်ဗျာရောက်နေပါတယ်ရောက်နေတဲ့နေရာကိုမိတ်ဆက်ပေးပါမယ် the best one မှာရှင် the best one clothing store မှာခင်ဗျာရောက်နေရပါခင်ဗျာခုဒီကောင်ဝင်လေးကဆိုရှင်ခင်ဗျာလှိုင်မှာပေါ့နော်ဝယ်ခဲ့ရပါပေါ့နော်သူက site ဝယ်လည်းအများကြီးရှိရဲ့ဒီနေ့ကတော့ခင်ဗျာမရောက်ဘူးသေးဘူးဒီတောင်းကလာဆိုင်ဝဲမှာရောက်နေရ။နောက်ပြီးတော့ဒီဆိုင်နဲ့ပတ်သက်ရခင်ဗျတိကျနေလည်းအများကြီးရှိရဲ့ပြီးတော့အားလုံးကိုလည်း like ပြပေးခြင်းနဲ့ဘာတွေရွေးဝယ်သင့်လဲပေါ့ဒီမှာအများကြီးရှိရဲ့အဲကြောင့် like ခဲ့ပါလို့ဟုတ်မလား။အော်နောက်တစ်ခုရှိသေးတယ်မိတ်ဆက်ပေးအောင်ပဲဆိုင်ရှင်ကလေဆိုင်ရှင်ချော့ချော့လေးနော်မင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျဟုတ်ကဲ့ပါခင်ဗျတို့ဟိုပေါ့နော်ဒီဆိုင်ကိုခင်ဗျတို့ကလေဟိုလိုင်ဘက်မှာရောက်ခဲ့တယ်အခုဒီတောင်းကလာတော့ဒီနေ့မှရောက်တာပေါ့နော်ဆိုင်ခွဲအများကြီးရှိရင်မလားဆိုင်ခွဲကကျွန်တော်၄ဆိုင်ရှိရပေါ့နော်၄ဆိုင်ရှိရဒီစမ်းချောင်းမှာရှိမယ်စမ်းချောင်းနေပထမဆုံးစားပြီးတော့စမ်းချောင်းပထမဆုံးစားခဲ့စမ်းချောင်းမှာရှိမယ်ရန်ကင်းမှာရှိမယ်ပေါ့အခုဒီတောင်းကလာရှိမယ်ပြီးတော့လိုင်မှာရှိမယ်ပေါ့နော်တောင်းကလာလိုင်၄ခုရှိပါလား၄ခုရှိမယ် local brand ကိုမှလေဟိုလောကကွဲထွက်နေရဲ့အဲ့အားလေးတစ်ချက်လောက်သိကျင်တယ်တို့ဒီဇိုင်းကလောကကွဲတာဟုတ်ကဲ့ဟုတ်ကျွန်တော်အဓိကသွားတာတော့ဒီဇိုင်နာနဲ့ပေါ့နော်ဥမာဒီဇိုင်နာရဲ့တချို့ကြောင့်ဒီဘယ်ပြောမလဲဒီဇိုင်နာချုပ်တွေမှာနေတက်တဲ့သူရှိရဲ့တများနဲ့မတူတဲ့ဒီဇိုင်းတွေမှာဝတ်ချင်တဲ့သူတွေအတွက်ဆိုလို့ရှင်ဒီဇိုင်နာချုပ်လည်းဖြစ်တယ်သုံးတဲ့ favorite တွေဆိုလို့ရှင်လည်းပြည်တွင်းဖြစ်ကိုအဓိကသုံးတယ်ပေါ့နော်ဒီနိုင်ငံခြားနေမှာယူတဲ့ဟာတွေလည်းရှိရဲ့အဲ့လိုမျိုးပြည်တွင်းဖြစ်ကိုအဓိကသွားတာပေါ့နော်စေးတာနဲ့ဒီတိုင်းအတွက်စေးတင်တော်မယ်စေးနှုံးနဲ့လာလာပါပါ fashion ကြကြလေးဝတ်လို့ရအောင်လို့ပို့ပြီးတော့သွားတာဟုတ်ကဲ့တခုဒီညလေးမှာမေးလိုက်ရှင်လည်းစေးနှုံးနဲ့ပတ်သက်အားလုံးကလေ local brand ဆိုလို့ရှင်ဘယ်လောက်လောက်ရှိမလဲပေါ့အဲ့တော့ဘယ်လောက်လောက်ကစားဘယ်လောက်လောက်ရှိလဲဒါလည်းအသိအကျဆုံးမေးဖို့ဖြစ်မှာအာဘယ်လိုပြောမလဲကျွန်တော်စီကစားတာတော့9800ကျပ်ကနေစားတယ်ပေါ့9800ကနေစားပြီးတော့ဈေး6000ပေါ့နော်10000ကနေ6000အတွင်းပဲလုံးဝသိန်းကျော်တန်လေးတွေမရှိဘူးပေါ့နော်ဘယ်လိုလဲဆိုတော့ဒါပေမဲ့ဒီဇိုင်းကိုကြည့်လိုက်ပေါ့နော်ဘယ်လိုပြောမလဲပေးရတဲ့ဈေးနဲ့လုံးဝတန်စီရတဲ့ဒီဇိုင်းလေးနဲ့သူရဲ့ quality လေးတော့ပေးထားပါတယ်ခင်ဗျာဟုတ်ပါတယ်သဘောရမ်းကြနေရဒီဟာလေးကိုအားကြောင့်အခုထပ်ပြီးလာကြည့်ရအများကြီးပဲအဲ့တော့ခင်ဗျားတို့ဘယ်နေရာခေါ်သွားပြခြင်းလဲပေါ့နော်ဒါပထမဦးဆုံးပေါ့ကျွန်တော် Bamis Local Brand ဆိုတော့လေကျွန်တော်ဒီတွင်းမှာထွက်တဲ့ပေါ့နော်ခြေထည်နဲ့လှုပ်ထားတဲ့ပေါ့နော်ခြေထည်လေးနဲ့ချုပ်ထားတဲ့အထည်လေးပထမဆုံးပြချင်တယ်ပေါ့နော်ဒီဟာလေးအော်ဒီဟာလေးအဒီမှာဒီဟာလေးဆိုလို့ရှင်ပေါ့နော်ဒီခြေသားလေးနဲ့ထုတ်ထားတဲ့ဟာလေးပေါ့နော်ခြေသားဟိုမှာဘယ်လိုပြောမလဲဒီကျွန်တော်ကြောက်ဒီကော်ပိတ်ပြန်ခံလိုက်ပြီးတော့မှတဆင်မြင်လိုက်တာပေါ့နော်ဒီပုံမှန်ခြေသားလေးဆိုလို့ရှင်ရိုးလေးပါဖြစ်နေမှာဆိုလို့ရှိရတဆင်မြင်ပြီးတော့မှဒီဘယ်လိုပြောမလဲမော်ဒန်ဖက်လေးကိုတွားတာဖက်ရှင်ကြကြလေးပေါ့တွားတာပေါ့နော်ဒီဟာလေးဆိုလို့ရှင်ကတ်တင်လေးကြည့်လိုက်တာနဲ့သိတာပါတယ်ဒီကတ်တင်ကဝတ်လိုက်တာနဲ့ဘယ်လောက်လှမလဲဆိုတာကိုကြည့်တာနဲ့ကိုသိတာနော်ဒီဟာလေးဆိုလို့ရှင်ကော်တွန်ခြေပေါ့နော်ကော်တွန်ခြေလေးပါဒီဟာလေးကောင်ကကားလေးခူးတက်ကောင်လေးတော်တော်လေးအဆင်ပြေမယ်ပေါ့နော်ဒီမှာကကားလေးအယောင်လေးတွေနဲ့အယောင်လေးဒီဟာလေးဆိုလို့ရှင်ရွေးချက်စရာ12ယောင်တော့ရှိတယ်ဟုတ်12ယောင်ချက်လေးဟုတ်ဒီမှာအများကြီးပဲမင်းကလေးတော့ပဲရှိနေမှာစလို့တကယ်လို့အဖော်လိုက်လာရင်ပေါ့နော်ချစ်ချစ်တင်နေအဖော်လိုက်လာခင်ရွေးစရာကောင်တာတွေရှိပါတယ်မပြင်းရပါဘူး။ဒီလေးအတားလေးဆိုလို့ရှင်ဒီဟာလေးပေါ့နော်ဒီဟာလေးဆိုလို့ရှင်ပုံမှန်ဆိုလို့ရှင်ဇာတ်လေးဆိုလို့ရှင်တော်များအခု trend ဖြစ်လာတဲ့ဟာလေးနဲ့ပေါ့နော် trend ဖြစ်လာတဲ့ designer ရဲ့ design လေးနဲ့ချုပ်ထားတာပါဒီဟာလေးဆိုလို့ရှင်ပေါ့နော်။ကြည့်လိုက်တာနဲ့သိသွားတယ်လားခင်ဗျို့အဲ့ဒါကိုပြောတာလုံးဝကွဲထွက်နေစီရမယ်လို့ဟိုဘယ်လိုပြောမလဲဆိုတော့ design ကဟိုကြည့်လိုက်တာနဲ့လုံးဝပုံမှန်နဲ့မတူလုံးဝဒီဟာလေးဆိုလို့ရှင်အဖြူမဟုတ်ဘဲနဲ့ပေါ့နော်ပုံမှန်သာဖောင်းကြွားလေးပါတယ်အဲ့လိုမျိုးလေးပေါ့။ကို့ style ကိုလုံးဝသူများထက်တမူထူးခြားခြင်းဒီနေရာလာလိုက်တော့လှက်လှက်လေးတွေပဲ designer စင်သားရဲ့လုံးဝအတိုင်းပဲ designer တယောက်ကို့ဝေးနာလာပြီးတော့နော်ရွေးပေးလိုက်တဲ့လိုမျိုးဖြစ်စရာမဟုတ်ပါလေမိုက်တယောက်ကြားလေး design ဒီဟာလေးဟာဝေးရန်ရှက်လဲရှိမယ်ပေါ့နော်ရိုးရှက်လက်တို့လေးလည်းရှိပါမယ်ခင်ဗျာအာဒီမှာဆိုလဲရိုးစုံရှိမယ်ယောက်ကြားဒီဟာလေးဆိုလို့ရှင်ခြေသားလေးနဲ့ပေါ့နော် cotton ခြေလေးနဲ့လောက်ထားပါဟုတ်ခြေသားလေးရှိဟုတ်အယောင်လေးဟာစာတူတူကြကြဒီဟာလေးပေါ့နော်ဒီဟာလေးအယောင်ဆန်းဆန်းလေးပေါ့နော်ဥမာဒီပုံမှန်တော့မဲ့ physical color လေးမဟုတ်ပဲနဲ့ပေါ့တော့နှစ် color လေးဖက်သွားထားပေးရခင်ဗျာဒီဟာလေးဆိုလို့ရှိရင်နှစ်ပြောက်ကမှ video အပြောင်သားမဟုတ်ပဲပေါ့နော်ဒီစာလေးစာကွက်လေးပါတဲ့ဟာလေးထုတ်ထားပေးရအသားအရမ်းမိုင်းသလားကြည့်ကြည့်အသားရဲ့ design ရယ်
ဆန်းပဲဒီဟာလေးဆိုလို့ရှိရင်ကော်ဂျူလိန်သားပါเนาะကော်ဂျူလိန်ကိုမှကျွန်တော်ကဒီမာပြီးတော့ကြက်ကက်ထူထူလေးဖြစ်သွားအောင်လို့ဆိုပြီးတော့ကော်ပိုင်လေးခံပြီးတော့လှုပ်ထားပြရပါเนาะကော်ဂျူလိန်သားကဲဒါလည်းရှိတယ်ဒီဟာလေးဆိုလို့ရှိရင်ဈေးနှုန်းက58,000ကျပ်ပဲရှိတယ်58,000ရောက်သွားပြီတော့ဈေးနှုန်းကဈေးကြီးဆုံးပါเนาะဈေးကြီးဆုံးက58,000ဆိုတော့ဒီဟာလေးဆိုလို့ရှိရင်ပေါ့ဟုတ်ကဲ့တကယ်တည်းဝယ်ရနဲ့တုတ်ပဲတည်းတုတ်ပဲတလုံး free ပတ်ဆောင်ပေးရအောင်ပါဟုတ်တယ်အော်ဒါလက်ဆောင်ဟဲ့အတော်ပဲအဲ့ဒါဆိုဒါဆိုလို့ရှိရင်ကိုကိုလေးဝယ်သွားလိုက်ဒါချစ်ချစ်လေးတွေယူလိုက်ဒါမှမဟုတ်လေအသားလေးလွယ်လေးရတယ်ဒါလေးကလှတယ်เนาะအဲ့ကဲဒီဇိုင်းကိုလည်းကြည့်လိုက်အောင်အထားပဲမိုက်တယ်အာမိုက်ဒီမှာကိုလွယ်ကြီးပြန်လိုက်တော့ဒီလေး solution တူကလာလာတယ်ဒါပေမဲ့ပုံမှန်တွေးနေကြမဟုတ်ပဲနဲ့ပေါ့နော်ကာကို pocket လေးလည်းထည့်ထားပြရပေါ့သူကကြာတော့ဒီဇိုင်းကစမ်းတယ်ပုံမှန်တွေးနေကြမဟုတ်ဘူးเนาะဒီလေးစမ်းစမ်းလေးလည်းဖြစ်သွားအောင်ပေါ့အဲ့လိုအချူလေးလည်းလာတယ်ဒါလေးလည်းလာတယ်တော့ဒီလေး solution လည်းဘယ်လိုပြောမလဲကော်ဂျူလိန်သားပေါ့နော်ကော်ဂျူလိန်မှာဘယ်လိုပြောမလဲ fashion ကြကြလေး ticket ကကြတော့အဲ့လိုမျိုးလေးဝတ်ကြတာများတော့လေအဲ့လိုမျိုးလေးထုတ်ထားပြရမှာဟုတ်the best one ကတော့ local brand local brand ကိုဘယ်လိုမျိုးစပြီးတော့လုပ်ခဲ့ရလဲဘယ်လို idea နဲ့စပြီးစီရင်ပြီးတည်ထောင်ခဲ့ရလဲသိချင်တာပါဟုတ်ကဲ့ပထမဦးဆုံးကပေါ့เนาะကျွန်တော်တို့2019ကိုပစ်တည်ဖြစ်ပြီးတော့အကြောင်းမျိုးမျိုးအကြောင်းပေါ့เนาะအကြောင်းဆက်မတက်ဖြစ်တော့တဲ့အချိန်မှာကျွန်တော်အပေါင်းအသင်းတွေတကယ်ချင်းတွေကြီးရေပေါ့เนาะသူတို့ကြောက်ကိုပိန်လုံးနဲ့အဲဝင်ငွေတွေရနေကြတဲ့ကိုပိန်လုံးမှာလည်းဝင်ငွေတွေအများကြီးရနေကြတဲ့အချိန်မှာကျွန်တော်သူတို့အားကြတယ်ပေါ့เนาะသူတို့အားကြတဲ့အချိန်မှာကျွန်တော်လည်းကျွန်တော်စိတ်ဝင်စားတဲ့ဟာလည်းဖြစ်ကျွန်တော်ဝါသနာပါလည်းဖြစ်တဲ့ဒီ fashion နဲ့ပတ်သက်ပြီးတော့ပေါ့နော်လုပ်ငန်းလေးတစ်ခုစားချင်တယ်ပေါ့နော်အဲ့ဒါနေစားပြီးတော့မှစလုပ်ဖြစ်ခဲ့တာပါဒီ the best one ကိုစားဖြစ်ခဲ့တာပေါ့နော်ရှင်းပြောရမယ်ဆိုလို့ရှိရင်ဒီပေထုတ်ကနေစားပြီးတော့လုပ်ဖြစ်ခဲ့တာပေါ့နော်ဒီပထမဦးဆုံးပေါ့နော်ဒီ landing မှာရှင်းလုံးလေးစားပြီးတော့ဖွင့်ဖြစ်ခဲ့တာပေထုတ်ရှင်းလုံးလေးပေါ့နော်ပေထုတ်ရှင်းလုံးလေးစားဖွင့်ဖြစ်ရာနေပြီးတော့အဲ့ချိန်တော့ဆိုလို့ရှိရင်ဒီကျွန်တော်လူငယ်တွေပေါ့နော်စိတ်တက်တက်တာလေးနဲ့ပေထုတ်တွေကိုဘယ်လိုရလာလာပါပါလေးဝင်နိုင်အောင်လုပ်ပေးနိုင်ခဲ့တယ်ပေါ့နော်အဲ့ဒီနောက်ပိုင်းမှာမှဖြစ်လာတာဘယ်လိုပြောမလဲကျွန်တော်တို့ရဲ့လူငယ်တွေဘယ်လိုပြောဒီ local brand sis ပေါ့နော် local design ရာနေချုပ်တဲ့ local brand sis တခုကိုကျွန်တော်ထုတ်ချင်တယ်ပေါ့နော်အဲ့နေထုတ်ဖြစ်ပြီးမှ design နိုင်နေပူပေါင်းပြီးတော့မှ local brand ကိုစားထုတ်ဖြစ်ခဲ့တာပါဟုတ်ကဲ့ပါဟိုအရင်ဆုံးသူအဓိကတော့ရည်ရွယ်ချက်ကခင်ဗျာလေ fashion နဲ့ပတ်သက်ပြီးအားလုံးလှစေချင်တဲ့ရည်ရွယ်ချက်နဲ့ပဲပထမကပေါ့နော်ပေထုတ်ရောင်းတယ်နောက်ပြီးတော့ဒါကြောင့် local made ဆိုတော့ပို့ပြီးတော့ဟိုပေါ့နော်ဈေးဟိုဟာဈေးလည်းတက်တာမဲ့နောက် quality လည်းကောင်းလာမျိုးပေါ့နော်ဟုတ်ကဲ့ဖြစ်တယ်ပေါ့နော်ဒီ trend ဖြစ်နေတဲ့ fashion လေးတွေကိုဖြည့်ဆင်းဖို့လိုရအောင်ပေါ့နော်ဟုတ်ကဲ့ပါလိုကဘရန်လေးကိုစားဖြစ်လိုက်တာပါဟုတ်ကဲ့ဟဲ့သိကျင်တာနှစ်ခုရှိတယ်အခုပြောသွားရတဲ့ထားပါဆိုဒါပေမဲ့တိကဟိုပညာရေးတပိုင်းစားနေပြောင်းလာဆိုတော့အရင်ကဟိုကိုကြောင်းတက်နေရကြတော့ဘယ်ဘယ်ဘယ်ရောက်တက်နေလဲဟုတ်ဒီ animal science နဲ့တက်တယ်ပေါ့နော်ဒီရေစင်းက University of Veterinary Science မှာရေစင်းမှာ animal science နဲ့တက်တာပါဟုတ်တပည့်ဆောင်စားဖြစ်ခဲ့တော့ပေထုံနဲ့စားခဲ့ရဆိုတော့ပေါ့နော်ဒီကျွန်တော်လဲတန်းမှာလိုက်ထွက်နဲ့သွားရောင်းတယ်ဆိုလို့ရှိရင်ကျွန်တော်ဒီလဲတန်းမှာတင်းတန်းတက်နေကြတဲ့လူတွေပေါ့နော်ကျွန်တော်တကယ်ဟိတ်နဲ့တွေ့ရဆိုလို့ရှိရင်သူတို့သူကပေထုံရောင်းတဲ့ပါညာသူတို့ဝိုင်းလောင်ကြရတယ်ရှိရပေါ့နော်ကူရီတွေမှာအဲ့လိုမျိုးစကားပြောတဲ့အခါမှာလောင်ကြရရှိရဒါပေမဲ့ကျွန်တော်ကိုလှုပ်ချင်တာလှုပ်နေရတဲ့အတွက်ကိုဘယ်လိုရမလဲဘာမှမရှယ်လည်းမရှယ်ဘူးကြားလည်းမကြားဘူးကိုပြောတယ်ပေါ့နော် local brand ဖက်ကိုကူပြီးတော့မှအခက်ခဲရှိရတော့ကြားထဲမှာအခက်ခဲအကြီးတော့နှစ်ခုသုံးခုလောက်တော့ရှိခဲ့ရပေါ့နော်ပထမဦးဆုံးဆိုလို့ရှိရင်ဒီကျွန်တော်တို့မနေ့ပြန်မှာ local brand ချပြမယ်ပေါ့နော်ဒီညမှာစိတ်နေပြင်ဆင်ပြီးတော့မှအကုန်လုံးမနေ့ပြန်ကို local brand ကို launch လုပ်တော့မယ့်အချိန်မှာပေါ့နော်အဲ့ညမှာကျွန်တော်ဒီလမ်းစမ်းချောင်းရဲ့ showroom ပေါ့နော်အဲ့ showroom တစ်ခုလုံးအဖောက်ခံရရပေါ့နော်အဲ့မှာဆိုလို့ရှိရင် local brand အထည်တွေတော်တော်များပါသွားတယ်ပေါ့အဲ့လိုမျိုးလေးအခက်ခဲတစ်ခုရှိရဒါပေမဲ့ကျွန်တော်ဆက်ပြီးတော့လုပ်မယ်ပေါ့နော်ကိုဝါသနာပါလည်းဖြစ်တဲ့ဇာလဲရှောက်လန်းနေပဲဖြစ်တဲ့အတွက်တော်တော်များခွန်အားလေးယူပြီးတော့ဘယ်လိုမျိုး share ကိုတိုးရှင်လို့နောက်တလန်းပြန်ဆုပ်တယ်လို့ပဲပြန်ဆုပ်ပြီးတော့မှဆက်ပြီးတော့သွားရတယ်ပေါ့နော်အဲ့အချိန်မှာနည်းနည်းလေးအဆင်ပြေလာတယ်ပေါ့နော်အဆင်ပြေလာတဲ့အချိန်မှာကျွန်တော် Facebook မှာလည်းစာ run တဲ့အချိန်မှာပဲ Facebook page လေးစာပြီးတော့နောက်တစ်ခါအဟက်ခံရတယ်မဟုတ် Facebook page လေးအဲ့အချိန်မှာတော်တော်ဟုတ်တယ်ဒါဆိုဘောလာခေတ်ဆိုအခုနားလောင်လာဆိုနှစ်ခါတော့တော်တော်ကြုံခဲ့ရပထမတစ်ခါကလည်းကိုပထမဆက်တည်ခဲ့တဲ့စမ်းချောင်းကစိုင်ခွဲမှာမှာစိုင်ဖောက်ခံရတယ်နောက်ပြီးတော့ဒီဟာ page ကအဟက်ခံရတယ်အဲ့တော့ဒီနှစ်ခါလုံးပါဆိုဘယ်လိုစိတ်မျိုးနဲ့ပြန်ထလာခဲ့ရလဲဟုတ်ကဲ့ဘယ်လိုပြောလဲဒီကိုဝါသနာပါလည်းဖြစ်တယ်ကိုစိတ်ဝင်စားတာလည်းဖြစ်တော့လေဘယ်လိုများဒီမှာဘလိုပဲဖြစ်ဖြစ်ကိုကပြောနေတာဒီ fashion လေးကိုလှုပ်ပြီးတော့တူလေးတူလေးတွဲအဲ့လိုလေး fashion နဲ့ပတ်သက်ပြီးတော့လှုပ်ရတာကိုပြောနေတာဆိုတော့လေအခက်ခဲရှိလဲအစားခင်မချရဘောနော်အလုံးတစ်ခုလုပ်မယ်ဆိုတော့အခက်ခဲရရှိအောင်မှန်တယ်ဒါပေမဲ့ဒီလောက်ကြီးမယ်လို့တော့မမျှော်လင့်ထားဘောနော်ဒါပေမဲ့ဒီကိုလှုပ်ချင်တာပြောနေတာဖြစ်တော့တယ်ပြန်ပြီးတော့ပြန်လှုပ်တယ်နောက်တစ်ခါကြာရှုံးလို့ရှင်လဲပြန်လှုပ်မယ်ဘောနော်ဒီကိုဝါသနာပါလမ်းကြောင်းပေါ်ခြေချပြီးရဖြစ်တဲ့အတွက်ဘောနော်စားပြီးတော့ရှောက်လမ်းမယ်ဘောနော်အဆုံးထိတော့ဆက်လှုပ်မယ်လို့တော့ခင်ဗျားဖြစ်တော့တယ်
nak design pihak tak, nak design pihak awak lebih lebih. Ini dah ni pihak tak, betul macam show mah, ada design, no, buat design gua ni yang pihak tuai, no. Eh, oh, kalau tu, awak design ni dah macam hamil gua tu kusi tu dia, eh, mana tu? Sabi yo, aku kalau tu nak orang fang nak tengye di bawah, eh, aku sabi yo lokai le, bayu orang ada, bayu tu lokai sabi di lengan ni salokai. Ini tangsa gua buat nak kubi di. พี่วิโรจน์เซมเตอร์พี่เดี๋ยวเราจะเชิงสวัสดิ์แต่เนื้อเสียจะว่าเราไม่ทราบวิโรจน์พี่เขียนอะไรบ้างนะแต่เนื้อเสียจะเรามาปิดท้อนในทราบวิโรจน์พี่เขียนอะไรที่ลูกเรียนรู้ไม่กูทราบวิโรจน์กูเปลี่ยนวิโรจน์พี่เขียนอะไรบ้างนะเนื้อเสียเว้นเจนเนี่ยเนาะเอาเมื่อวิโรจน์ยาดีอะเอาไม่ยาอีอันนี้ดีอะเราไม่เข้าไปไหมกูชอบเช่นในแรงจังหวะมาบ้างเนาะที่นี่เราชาหนึ่งแค่ว่าพี่เขียนอะไร Piala solution bawa, nak jadi instruction kita solution belum biar mula. Ni masa lain ni kita biar bawa, lebih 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 kerang kau tiga hari lagi. Tiga kan jadi ni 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 ayat, di sini dia ni ayat, nangis jah sari web ni ni ayat mula. Aku lo kan jadi ada ni ayat, ni masa lain ni, alu ni ayat ni, buat aku jah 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 ni. Okay, jadi jadi solution ni ayat, pelajar dia agak faham, lu ke brother bawa, jadi lu ke brother dia promo solution ni ni terha apa. ยูด้วยนี่จำเขาเป็นในวันนั้นดีเพราะแต่ลุยเลียร์เลยฮาลีมาเกะกูปักกันลีเนี่ยเราถ้าเกะกูเป็นลีบวันนั้นอะไรไม่รู้เลยฮาลีสุดเลยฮาลีสุดเลยฉันจิตาว่าชิจินาลีมาเปลี่ยนเปลี่ยนลีบาร์โรลีเพราะแต่ลุยเลียร์วันนั้นอะไรไม่รู้เลยฮาลีสุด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 เ
ရှင်ဟောပဲရှိရဲ။အာ3,000ပဲရှိရဲ့ပေါ့နော်။32ပဲရှိရဲ့။တကယ်တော့ဟန်ကျွန်တော်ပြင်မှာဒီဇိုင်နာနဲ့တွားချုပ်မယ်။ကတင်ကြကြဆိုတစ်ခါကြရင်တင်းချီရအောင်ရှိတတ်တယ်။အခုဒီကောင်ဒီကောင်လေးကဒီ one set မှာ32ပဲရှိရဲ့။အဲ့တော့ပြင်စားဖို့ကအပါပြီဆိုပြီးတော့ဒီတစ်ခါလေအပွဲတွေပါရင်တွားရမယ်ဆိုဒီမှာညီမဝှစ်စုံလာရွေးလို့ရတယ်။ဒီတစ်ထည့်ဝယ်လိုက်တယ်ဆိုလို့ရှင်အဲ့ဒါကိုကျွန်တော်စီမှာຢາດແປນປຽນຄວင်းບໍ່ເນາະບໍ່ລະຍາດີຫາໂຊລູຊັນຕະເຄົ່າອຸມາເຈດີປຽວວ່າລະເວຜິດຜິດອຸມາຄະນະກົງເນເນເລວ່າລະລະປ່ຽນປີ້ໍເບປ່ຽນເຊດາເວຜິດຜິດໂຊລູຊັນອຂາແມ່ສອງແຍປຽຫາມືເລຊິເບບໍ່ເນາະອ່າແລ້ວໄຈໄລດາເນາະສອງຊິຕະຄະຈັນຊິເລຫູເສັດສາຍດີບາລະມາປ່ຽນຕ້ອງປ່ຽນບໍ່ມະເລແຂມືເລຊິເບບໍ່ຕຸມຍາຊົກຖ້າໄປຢາໂຊລູຊັນເລກູຊົກຖ້າໄປຢາຕາກູປ່ຽນປ່ຽນຊິກູຊົກໄປຖ້າເລດີບາລາປ່ຽນລຸຍາແດອ່ໄຊມີບໍ່ເນາະອະຕີອະຊໍອະຕິນບໍ່ເນາະອໍອ່າແລ້ວກ້າວໄລດາອີ່ຫຍັງເນາະသူမဟုတ်ဟုတ်လို့ရှင့်လည်းလို့ဆက်စီလဲရတယ်အများကြီးရှိတယ်သူကဟိုလူတိုင်းအတွက်ပေါ့နော်ပြောရရင်ဖက်ရှင်နဲ့ပတ်သက်ဝင်လိုက်တာနဲ့ကိုရွေးရအဆင်ပြေသွားမယ်အဲ့ဒါလေးနဲ့ဒီမှာဒါလေးလေးတော့ဘလောက်ချုပ်ဖို့ကောင်းလဲပြောလိုကယ်မိတ်နဲ့တောင်လိုကယ်မိတ်ဆိုပေမဲ့ကြည့်လိုက်လို့ရှင့်လုံးဝနော်ဟိုဘယ်ရောက်သွားတယ်လို့ပြောရမယ်နိုင်ငံเจ้าမှာ shopping ထွက်ရတယ်လို့ခံစားရမယ်နော်လာရယ်နော်ကျောင်းရောတော့၄ခုရှိရပါတော့စမ်းချောင်းမှာဆိုလို့ရှိရင်ပြည်လန်းဘေးမှာမြင်မတ်တိန်မှာရှိရဲအဲနောက်ပြီးတော့ရန်ကင်းမှာဆိုလို့ရှိရင်ရန်ရှင်းလန်းမှာရှိရပါတော့ဒီတောင်းကလာဆိုလို့ရှိရင်မြင်သာစေယုံဘေးပေါ့နော်တန်တူမှာလမ်းမကြီးပေါ်မှာပဲရှိရဲအဲနောက်ပြီးတော့ဒီလှိုင်းမှာဆိုလို့ရှိရင်အေးမွန်းနဲ့လမ်းထဲမှာရှုံးလုံးတစ်ခုရှိရပါတော့ The best one နော်မှတ်ထားပါ The best one ဆိုပြီးရှာလိုက်ရဟုတ်ကဲ့ခင်ဗျာ Facebook page ကနေလည်းမှာယူလို့ရပါတယ်ပေါ့ဟုတ်ကဲ့ပါဆိုင်ခွင့်ချိန်ကဆိုင်ခွင့်ချိန်ကမနက်၈ကနေညနေ၈ပြီးတော့ည၈ပေါ့နော်ဘယ်ရင်မရှိဖွင့်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါ The best one ဟို Bamis Local Run ဖြစ်တဲ့အတွက်အများကြီးအားပေးကြပါဦးလို့ပြောချင်ပါတယ်ဟုတ်ကဲ့ပါစ조사နေကြတဲ့သူတွေအတွက်လည်းစက်조사ဖို့အားပေးစကားလေးပါဟုတ်ကဲ့မြတ်ဟုတ်အဓိကပေါ့နော်ကိုဝါသနာပါရာကိုဟိုလဲလှုပ်ချင်တယ်နောက်ပြီးတော့ကိုစိတ်ဝင်စားတဲ့အရာကိုလည်းဖြစ်မယ်နောက်ပြတခုလုံးမယ်ဆိုလို့ရှင်တော့အခက်ခဲရတော့ရှိမှာပဲနော်လဲကြာနေပြန်ထားဆိုလို့ရှင်ကိုပြောနေတယ်ဆိုလို့ရှင်ဒီလုံးမှလုံးနေရအောင်မကူပြောတယ်ဆိုလို့ရှင်တော့တနေတော့ပေါ့နော်အောင်မြင်မှုရမှာပဲဆိုတော့လေတော့ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဟိုလဲဒီထက် the best one promise လို့ကေ brown ဒီထက်အစင်မြင်အောင်ဒီထက်ပို့ပြီးတော့ကောင်းအောင်တော့စူးစမ်းနေပါတယ်ခင်ဗျာဟုတ်ကဲ့ပါပြပြပြီးလို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးများကဲခင်ဗျာခုနကတော့ကြည့်ထားတဲ့ design တွေမှာခင်ဗျာကြိုက်တာတွေတွေ့နေပြီ try ကြည့်လိုက်တော့မယ်အားလုံးတို့ကြည့်လိုက်ရအောင်နော်